DI နဲ့တီးတာရှိတယ် line နဲ့တီးတာရှိတယ် bass တီးတဲ့ခါတိုင်းပေါ့အဲဒါမဲ့ pop တခြင်းနေနောက် slow တခြင်းနေပေါ့ဟို low end low than ကြီးကြီးထွက်ဖို့အတွက်ကြတော့အဲ့လို cabinet နဲ့ပေါင်းမှအဆင်ပြေတာအဲ့တော့ဒီမှာကျွန်တော်တို့ဒီမှာလွယ်တူကိုပြအောင်hockey AC25 ရယ်နောက်ကျွန်တော် mic က AGDP2 ကိုသုံးလိုက်တယ်AGDP2 mic အဲဒါလည်းမဆိုးပါဘူးdodo ni ka cha ba cha na mu na de pi ya me show nei ne ka phi la yang phi